မြန်မာနိုင်ငံကမျက်စိအတွင်းတိန်လူနာတွေကိုတရုတ်မျက်စိဆေးအထူးကုဆရာဝန်အဖွဲ့တစ်ခွဲကရန်ကုန်မြို့မှာကြာတာပင်ကစပြီးတော့၄ရက်ကြာအခမဲ့ကုတာပေးနေပါတယ်။တရုတ်မျက်စိဆရာဝန်၅ဦးပါတဲ့အဖွဲ့တစ်ခွဲကရန်ကုန်မြို့ကလူနာ200000စေနေပါကိုမျက်စိယောဂအခမဲ့ကုတာပေးတဲ့ The Brightness Action ဆိုတဲ့အစီအစဉ်ကိုဒီ2017 CFPD နဲ့မြန်မာအလင်းရောင် Foundation MAF တို့ပူးတွဲစီစဉ်တဲ့ Brightness Action 2014အစီအစဉ်ဟာဆိုရင်တော့ဒီမြန်မာနိုင်ငံကမျက်စိယောဂဝေဒနာသည်တွေကိုကုသပေးဖို့ရည်ရွယ်ချက်နဲ့အတူတရုတ်နဲ့မြန်မာအကြားကျန်းမာရေးကဏ္ဍမှာကျယ်ပြန့်တဲ့ပူးပေါင်းဆောင်ရွက်မှုရဲ့ဒီတစိတ်တစ်ပိုင်းဖြစ်တယ်လို့ writer သတင်းမှာရေးသားထားပါတယ်အမေအယုံပြန်ရလာတော့မယ်လူနာတွေကလည်းဝမ်းမြောက်ဝမ်းသာဖြစ်နေကြတာပါမြမအလင်းရောင်ဖောင်ဒေးရှင်းကတော့လက်ရှိအာဏာရပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ကကြီးကြပ်တဲ့အဖွဲ့ဖြစ်ပါတယ်မျက်စိအတွင်းတိန်ဝေဒနာသည်တွေကိုအခမဲ့ခွဲစိတ်ကူးတာပေးတဲ့အစီအစဉ်ကိုစက်တင်ဘာလ4ရက်နေ့ကနေ9ရက်နေ့အထိလှုပ်သွားကြမှာပါမြမနိုင်ငံမှာဆေးဘက်ကျွမ်းကျင်ဝန်ထမ်းအရေးအတွက်လည်းတိုးလာစေဖို့ရည်ရွယ်ပြီးတော့မြမနိုင်ငံကဆေးဘက်ဝန်ထမ်းတွေအတွက်လေ့ကျင့်ရေးစီစဉ်တွေကိုလည်းတရုတ်နိုင်ငံကအကူအညီပေးနေပါတယ်ရှင်